မင်္ဂလာပါရှင်။တေဗီရန်ကုန်တိုင်းရဲ့ပြည်တွင်းသတင်းတစ်ပုဒ်နဲ့တင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တွင်တိုက်ပွဲများကြောင့်ကြောင်မဲမြို့ပေါ်သို့ဆစ်ရှောင်းလာသူ1000ကျော်အထိရှိလာဆိုတဲ့သတင်းပဲဖြစ်ပါတယ်။ရှမ်းပြည်နယ်တွင်ဖြစ်ပွားလျက်ရှိတဲ့တိုက်ပွဲများကြောင့်ကြောင်မဲမြို့ပေါ်သို့ဆစ်ရှောင်းလာသူလူဦးရေရေအတွက်က1000ကျော်အထိရှိလာပြီးဖြစ်တယ်လို့ဒေသခံလူမှုကွန်ရက်ရေးဖွဲ့များထံမှသိရပါတယ်။တိုက်ပွဲတွေကြောင့်ကျေးရွာများဘက်မှထပ်သိမ်းရှောင်လာမယ်စစ်ပေးရှောင်ပြည်သူများကိုဒေသခံလူမှုကွန်ရက်ရေးအသင်းဖွဲ့များကနေ့စဉ်တွားရောက်ခေါ်ဆောင်ပေးနေရတာလည်းဖြစ်ပါတယ်။ကြောင်မဲမြို့ပေါ်သို့သိမ်းရှောင်လာကြတဲ့စစ်ပေးရှောင်လူဦးရေအတွက်ကအခုကာလအတွင်းမှာများပြားလာခဲ့တဲ့အတွက်လက်တလောတွင်၎င်းတို့အတွက်စားနပ်ရိက္ခာနဲ့ဆေးဝါးများအဓိကလိုအပ်နေတယ်လို့လည်းဒေသခံလူမှုကွန်ရက်ရေးအဖွဲ့တွေကဆိုပါတယ်။ဟုတ်ကဲ့လက်ရှိအခြေအနေကတော့ကျွန်တော်တို့နေရာချထားရေးတွေလုပ်နေတော့မှရှင်စစ်ပေးဆောင်တွေကအရင်များတော့လေဟုတ်ကဲ့ဒီဘက်မှာကျမတို့လောလောဆယ်တော့စခန်း၃ခုပဲဖွင့်ထားသေးရဲ့ရှင်အဲစခန်း၃ခုမှာမမလောက်ဘူးနေလို့မလောက်ဘူးဆိုတော့ကျမတို့ပြန်ဖွင့်ပေးမယ်ရှင်အခုတော့လောဆယ်ကတော့စခန်း၃ခုဖွင့်ထားပါတယ်ရှင်ထောင်ကြီး1000ကျော်လောက်ရှိတော့မယ်ရှင်ကျမတို့ကမနေ့ကတည်နေတာ900 800ဒီနေ့လည်းထပ်တည်နေတာအခုလည်းတည်နေတော့မှရှင်လက်ရှိတွင်ကြောင်မဲမြို့ပေါ်တွင်စစ်ပေးရှောင်စခန်း၃ခုဖွင့်လှစ်ပေးထားပြီးတိမ်းရှောင်လာသူများကိုနေရာချထားရေးလုပ်ငန်းစဉ်တွေနဲ့ကျန်းမာရေးစောင့်ရှောက်မှုအပိုင်းတွေကိုဥစွာဆောင်ရွက်ပေးနေကြောင်းသိရပါတယ်။ဟာဟုတ်ကဲ့တော့တယ်ဒါတော့လားအခက်ခဲရတော့ဘယ်လိုပြောမလဲဆိုတော့မိုးကလည်းကြွားတယ်ရှင်တနေ့ကမနေ့ကလည်းမနေ့ကတော့အခက်ခဲတွေတော်တော်များများကြုံတွေ့ရပါတယ်ရှင်။ကိုယ်တွေကတော့ကားတွေတက်မရတော့ဟိုကြွားကပိုးကားတွေပိုင်းနဲ့ကဲရတာတို့ပါတော့နော်နောက်ပြီးတော့မှလိုင်းလျှောက်လာရတဲ့လူတွေစောင့်ရတာတို့အခက်ခဲတော့မျိုးစုံကြုံရတယ်ရှင်ဟိုမှာစစ်ပေးရှောင်တွေကစစ်ပေးရှောင်ပါလေဆိုတော့မိုးတွေကလည်းရွှဲလို့ပေါ့ရှင်ဟုတ်ကဲ့ဒီကအခုကျမတို့ကြောင်မဲမျိုးပေါ်မှာဆန်တုံးခုဖြစ်လာတာတော့အကုန်လုံးလိုအပ်နေပါရှင်ဟုတ်ကဲ့စားရေးတောက်ရေးကစားပေါ့နော်နောက်ပြီးတော့မှကျမတို့အခုပုံကြီးကျောင်းနေမှာထားလဲစားကျမတို့ရှမ်းစာပိန်ရင်ကျင်းမှုနေရာဆိုရင်အမိုးပဲရှိရအကာမရှိရတာတွေဆိုမိုးကလည်းစားပေါ့နော်ကျက်ဖာတွေကစားအလိုတွေလိုအပ်ပါတယ်ရှင်ကျက်ဖာကတော့ရှားလိုက်ပါကျမတို့မြို့ပေါ်ကကျမတို့အလူခံလို့ရပါတယ်ရှင်ဟုတ်ကဲ့ပါအခုတော့တည်နေတဲ့ဟာတော့နောက်ဆုံးအခောက်တော့လို့တော့ပြောတယ်ရှင်အခုဒီနေ့တော့တည်တာ200 300လောက်ရှိသေးတယ်လို့တော့ပြောတယ်ရှင်အဲဒါပေမဲ့ကျမတို့ရောက်လာပြီးအားလုံးစုံပြီးကျမတင်းရင်တိကျအောင်မှဖြေဆွတ်မယ်ရှင်ဟုတ်ကဲ့အခုတော့ဒီနေ့ကမတိကျသေးလို့ပါရှင်ဟုတ်တယ်ရှင်ဟုတ်ကဲ့စားလို့နေမယ်ဟုတ်ကဲ့ဆေးဝါးကုတာကြီးကျမတို့ဒီနေ့ကျမတို့အဖေကအခုကျမတို့ကိစ္စနေပြီးကျမတို့အခုကျမရေးရဖို့ဆောင်မှုလည်းတော့ပေးဦးမယ်ရှင်ကျမတို့စိတ်ခံလေးတော့ဖွင့်ပေးမယ်ပေါ့နော်မနေ့ကမိုးမိလာတော့လေမနေ့ကစပေးချောင်းတွေကမိုးတွေမိလာတော့ကျမတို့ကျမရေးဖို့ဆောင်မှုတွေလည်းဒီနေ့ပေးဖြစ်မယ်ရှင်ဟုတ်ကဲ့ရှမ်းပြည်နယ်အတွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲအခြေအနေများကြောင့်စပေးတိန့်ချောင်းလာမဲ့သူအရေးအတွက်ကထပ်မံတိုးလာနိုင်ွယ်ရှိနေတယ်လို့လည်းဒေသခံလူမှုကူညီရေးအဖွဲ့များကဆိုပါတယ်ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်တွင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများဖြစ်တဲ့ RCSS နဲ့ SSPPTNL တို့ကယခုနှစ်ဇွန်လဆန်းကစပြီးယနေ့အထိတိုက်ပွဲတွေဖြစ်ပွားနေခဲ့ခြင်းဖြစ်ပါတယ်။ဒါကြောင့်လဲဒေသခံလူမှုကွန်ရက်ရေးအဖွဲ့တွေကစုပေါင်း၍ကျွေးရွာများအတွင်းပိတ်မိနေသူများကိုတွားရောက်ခေါ်ဆောင်ကမြို့ပေါ်ရှိစစ်ပေးရှောင်စခန်းများသို့ပို့ဆောင်ပေးနေတာဖြစ်တယ်လို့လည်းသိရပါရှင်။